တိုင်းရမန်းတဲ့ပဲပေါ့အဲ့ပေါ်မှာသူကအချင်းဖွင့်ပြီးထားအဲ့နောက်မှာလမ်းလျှောက်တဲ့ဟိုကင်းလမ်းလျှောက်တဲ့လူတွေအားလုံးကနောက်ကလိုက်တာအိုက်ကားနောက်ကလိုက်သွားပြီလမ်းလျှောက်ကြနောက်တစည်းလာရင်နောက်ကအုပ်လိုက်ရင်လမ်းလျှောက်သူကအဲ့မှာတီးလုံးတဲ့လူလမ်းလျှောက်သွားကြပေါ့နောက်တစည်းမှာလည်းတီးလုံးချင်းချင်းနေသူရဲ့စပီကာကြီးဒီစင်သားရဲ့ကားနောက်ကနေလမ်းလျှောက်သွားအခုတီထွင်ကြံစားမှုကကြတော့ဗာလဲဆိုတော့ခဏကရိုးရတဲ့နဲ့ပတ်သက်နေတယ်ကာချောင်နဲ့ပတ်သက်နေတဲ့အရာပါလာတဲ့အခါကျတော့ငန်းကြီးညီမတွေကလည်းဟိုကိုဘာနဲ့ကိုဘိုင်တီထွင်တာအစ်စ်ကိုတီထွင်တာကပြဿနာမရှိပါနဲ့ရှိပြီးသားရိုးရတခုကိုထတ်ထွင်မယ်ဆိုလို့ရှိရင်တော့အဲ့ဒီအရင်ကပင်မ basic ကိုအရင်သွားသိရအခုပုံစံရှင်ကတော့ဒါကြီးကအကိုတံမိုးဖြတ်လို့မရတဲ့အရာကြီးအကိုရဲ့ဘဝကြီးကျွန်တော်တို့ရဲ့ထမင်းစားခဲ့တဲ့ကျွန်တော်တို့အတမွေးဝမ်းကြောင်းနုပညာဖြစ်တဲ့အတွက်ဒါအသက်တမြထိမ့်သိမ့်ကြဆိုတာအခုပုံစံရှင်ကလေလူငယ်တယောက်အနေနဲ့ဆိုလို့ရှင်ဒါသူ့လို့မဟုတ်ဘူးသူကနိုင်ငံသားတယောက်အနေနဲ့သူချစ်မြတ်နိုးမယ်သူတံမိုးထားမယ်ဒါပြီးပြီမင်္ဂလာပါမင်္ဂလာပါဝိပါရီလုံးနေတယ်ဘာလို့နေလဲဆိုဂျာထဲမှာအကိုတို့ယူရသကြံပေါ့ဆွန်ခရာသွားပြတယ်အဲသွားပြတဲ့အကြောင်းရတာအကိုဟိုစီးသွားစစ်တာနဲ့ကျုံရင်းနဲ့တခါလေးရောက်သွားတဲ့သဘောမျိုးပါအဲ့တော့အကိုကဟိုအခုဆောင်ဝင်နေမပြပြတာ3လနှစ်ဖြစ်သွားပြီပေါ့အောင်ကျော်လက်ပြအကိုဒီကြောက်ပဲအောင်တာလေးတခုရှိတယ်တစ်လုံးမှာအဲစီးချုပ်ဝင်ချုပ်အရန်ဖြစ်တဲ့ခါကျတော့အကိုကြောက်ခက်ကိုဟိုရောက်သွားပေါ့နော်အဲ့ဒါတခုရှိတော့အဲ့ဒါသွားပြရင်တခါလေးအဲ့ဒီယူရီယာဆွန်ခရန်ကိုရောက်ရောက်ပြတာဆွန်ခရန်ရောက်တယ်ဆိုတော့ဒီဆွန်ခရန်နဲ့ကျွန်တော်တို့ဒီမြန်မာစကြံနဲ့ဘာကြီးกว่าလဲဘယ်လိုလဲအဲกว่าတယ်กว่าတယ်กว่าတယ်ဆိုအခုလဲပထမဆုံးအချိန်ရောက်ဖူးချင်းပေါ့နော်အဲ့တော့ကိုကလည်းဟိုအဲ့ဒီရဲ့ရောက်ပြီဆိုတော့ရေရန်နေပတ်ချတော့မှာပေါ့နော်အဲ့ကိုကိုစစ်တမ်းမထင်တာတော့စဉ်းစားပြပါမယ်အဲ့လိုမျိုးပေါ့နော်ဒါရေရန်စုမလားမသိဘူးပေါ့နေရာလဲရန်ပူနေတယ်အဲ့နေနေရာချိန်ညာထားလေအပူဆုံးနေ့ဆိုပြီးချိန်ညာထားတဲ့အချိန်မရောက်နေကြအောင်ဟာငါတော့ပူရှက်မလားမသိဘူးနော်အဲ့ဘာလဲဆိုတော့အေးရေတောင်းလိုက်တာလည်းပါနေဆိုဟုတ်သူတို့အဲ့လိုပြတာမဟုတ်ကိုတို့လို့လို့ရေပုံးရင်တော့ဝုံတိုင်းဆိုပြီးရောက်လာပြီးပတ်တဲ့နီးမဟုတ်သူတို့ကအဲ့သူတို့ရေပြုတ်တဲ့လေးတွေရှိတယ်အဲ့ရေပြုတ်တဲ့လေးတွေနဲ့သူကပတ်ကြတာပတ်ကြတဲ့အခါကျလို့ရှိရင်သူပတ်မဲ့လူကလေအကန့်ခံအဲ့အဲ့ရေပြုတ်တဲ့ကိုကင်ထားတဲ့လူကိုပဲသူကပတ်လာသူတို့အချင်းချင်းပြန်ပတ်တဲ့သဘောမျိုးပေါ့နော်ကိုကပတ်ခဲ့ကျင်တယ်ဆိုအဲ့တဲ့နဲ့ကလေးအဲ့ဒီကိုဝယ်ထားပြီးတော့ရေပြုတ်တဲ့လေးကိုဝယ်ထားပြီးတော့ပတ်ပေါ့နော်အဲသူသူကလည်းပြန်ပဲကိုကလည်းပြန်ပဲအဲအဝင်နေဘေးကလမ်းပြလျှောက်သွားတယ်လို့ဆိုလို့ရှိရင်အဲပက်ကန်ချလာပက်ကန်ချလာတော့ချက်ကြည့်ရကြည့်ပြီးတော့မှဆိုသူတို့ပတ်ကြပါတော့ဒါတခါကျတော့လာရေလာစင်တာတော့ပဲအကွာဖောဖွားလေး France ဆိုတခြားလောက်လာပဲအဲ့လားပဲသူရဲ့ signature ကဒီရေတနက်ရှိရမယ်ပြီးသွားလို့ရှိရင်ဒီအဲဒီလိုဆိုပါညာဇန်ဘောင်မီတူလေးတွေနဲ့ပါညာဘောလို့သွားတယ်ဆိုတော့တခြားကျတော့ဝစ်ထားတယ်လေအဲကဘာလက်ခီသွားရည်လည်းရှိနေတဲ့ခါကျတော့ဟို fashion လမ်းတာနဲ့သွားပြီးတော့ဟိုပတ်လို့တော့မရဘူး။ဒါလေယေရှုခံနိုင်တဲ့ပုံစံမျိုးသဘောပေါက်တယ်အဲ့လိုမျိုးကြည့်ပြီးတော့သူတို့ပတ်တာ။အဲ့လိုမျိုးရှိဘူးเนาะ။အဲ့လိုဆိုတော့ကိုဗနာတရသွားကြည့်တယ်။သွားကြည့်တော့ရေမဆူခဲ့ဘူး။ပြန်သွားတယ်အေးကတည်းအဲ့ဒါနဲ့ဒီလိုတည်းအနေအောင်ပြန်သွားပြန်သွားရင်နောက်တစ်ရက်ကျတော့အခုနေတော့တိသွားတယ်။တိသွားတဲ့အခါကျတော့အခုအင်တာနက်မှာရှားရတယ်။ဆွန်ခရန်နေကဘယ်နာမှာအဲ့လိုမျိုးလုပ်တာလဲဆိုတော့ခေါက်ဆန်ရိုးတို့ချိုင်းနာတောင်းတို့ပြင်းစီးလုံတို့ဘာလို့မှလျင်ပါတယ်ဆိုတော့အကောစီးလုံးတော့တည်းကြသွားပြည်တယ်။အဲဒီမှာ LGBT တွေရဲ့ဒီ show လို့ဟာမျိုးပေါ့နော်။သူကကားပေါ်မှာ speaker တွေဆင်ထားတာ။သူမန်းတယ်လို့ကားကြီးကမန်းတယ်ပဲပေါ့။အဲဒီပေါ်မှာသူကတချင်းဖွင့်ပြီးထား။အဲနောက်မှာလမ်းလျှောက်တဲ့ဟိုကင်းလမ်းလျှောက်တဲ့လူတွေအားလုံးကနောက်ကလိုက်တာ။အဲကားနောက်ကလိုက်သွားပြီလမ်းလျှောက်ကြ။နောက်တစည်းလာရင်နောက်ကအုပ်လိုက်ရင်လမ်းလျှောက်။သူကအဲမှာတီးလုံးတဲ့လူလမ်းလျှောက်သွားကြပေါ့။နောက်တစည်းမှာလည်းတီးလုံးချင်းချင်းနေ။သူရဲ့ speaker တွေဒီစင်သားတွေကားနောက်ကနေလမ်းလျှောက်တာသူတို့ကလမ်းလျှောက်တဲ့ချာပေါ့လမ်းလျှောက်တဲ့ချာပေါ့အဲ့လိုကားကြီးကရှေ့ကမောင်းပြပြချင်းမောင်းသွားကုန်းလမ်းလျှောက်လာကြအဲ့လိုမျိုးနောက်ကနေလိုက်သွားပြီးနောက်တစည်းလာနောက်ကနေလိုက်လာလူအုပ်လေကြီးနဲ့တခုတစည်းတစည်းဖြတ်နေတော့တနေ့လုံးပါပဲအဲ့ဒါတော့သွားနေကြလူတွေကအများကြီးပေါ့နော်အဲအဲ့ဒါလေးအဲသွားတွေ့တယ်အဲ့ဘာတခုလဲဆိုတော့ तू ကအဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့အခုစန်တော်ရီမှာလေဒီ shopping center ကြီးမှာသူတို့ဂျင်းပါပြီဂျင်းပါပြီဘုံဝင်းကြီးကသူတို့ကအဲ့မှာ ticket လေးနဲ့ဒီဒီဝင်ကိုကကိုလာလုပ်တဲ့ဟာကြီးဆိုလို့ရှိလို့ရှိရင်တော့မဟိုဟိုဖော့ကြီးနဲ့လုပ်ထားတယ်ဒီကျွန်တော်တို့ဒီလေထိုးလူတွေရှော့ရှိတဲ့ဟာမျိုးကြီးမြုပ်ကြီးနဲ့လုပ်ထားတာဆိုအဲဒီမှာဆိုတော့သူကတစ်ကက်ရောင်းတယ်တစ်ကက်လေးနဲ့ဝင်ရတာပေါ့အဲဒီမှာဒါမဲ့တခုပါကြီးလေဆိုတော့အဲ့လိုမျိုးဝင်မဲ့ဆိုရင်လည်းအချိန်ကအဲ့မှာနေမဲ့တပိုင်းတော့ကုန်သွားမှာလူကအများကြီးတန်းစီရတာပေါ့အဲ့မှာလာလည်နေတဲ့တဲ့မှာ
key door ini aku nak tu, wujud dia siapa macam tu, mana dia ni, ada ular, ada so, ada macam, ada change, ada macam, Yesus buat, ni nak kah deh, Yesus buat, biar buat, ni nak kah deh, bukan? Atau jauh lagi ni mana, down ni mana so, jauh lagi ni mana, down ni. Oh, tu bejana. Aku ni ni, aku ro ni ni alim macam tu, cuma, terjemah surau, padahal belum ni, ilang belum ni, jadi, terus balik deh surau. Sanili di bawah, eh ceri mana tu? Puneh sanili di sini bawah, di sini sanili dah. Shopping sana ni ada puneh, no? Puneh. Puneh, di sini ni ni dia yang suh ni ni lumba siu ni. Eh, lau lau ni suh ni ni kacau tu, abul leh tu. Ni aje di suh ni lupa. Tuh nak orang lain tu mili. Ano ni, eh time ni lupa leh, sini sah. Jadi wen ada, ni ni di sini ada orang jawa jual labio. Ada sini lupa, eh lumba tu tu tuan ni. Mudah, no. Tapi macam kuri ni ni cakap lah, siu. Tapi yang ni pun dia cakap, ini sedai sume. Ali yang ni ni pun cakap sume. Abu lihat kan, bi ini ni pun sume. Alu, Yesus ada. Bujai mini lo. Kuri ni dia, tu cakap gua pujo le lo. Kena. Jangan sombong ni, jangan tinggal dulu ni. Tuh apa hari ni? Festival ni cakap no, pujo bukan mahu, no. Di wala festival ni ni lo dia, ayam apa ni mah? Tengah di sini lajar le. Abu tu orang macam le sini, di change muka lo bawa le lah ni. Nah, biro, pada yang garu dua bau ni lah. Selain ni sulit. Tuh, ada laci je, ada kepala kiri dua ni, mian ibe, ini yang show laci ni. Alam juga lor, ada matu laci, oh tu pagi ni lu pihon birau. Alam juga lor, ini apa, Yesus juga. Alam, matu dua matu, no. Tapi tu je nak kuda. Pada dua ni leh sulah, hou deh. Kuli tu cina lor, alu si sesuai susu ni aku, semua tu cina. Tuh luar jauh, kuda sih no. Ari, sebab dia teh masih ada, tetapi sebab dia free bih mateu. Ari jadi dia le, tetapi sebab dia. Ari dia lu sebab senet terapi apa dia? Dia ambek. Aku main yang nampak senet, nampak ni apa? Ada sebab dia. Ada pia. Si boy le, pare. Aku jalan le, dia yang pioni mulai tertar. Biar lu ya cama ia, yang ini masuk ada. Tapi biar ni lo jual pun. Dari lu, terus malah kau ni hari resi lu. Kui adi daya solusi, no aku luah ngeli dia di dijan you, oh dani lu elu, si masuk masuk lu, mana tu dia sudah, bukan ibu bapa dia dah, bro ayam mana tu aja bro, dia suka ni hamu, masih lo, aku ni ne, cai lah solo, aku tu cai lo, bujai dulu kerana, no, aku lepas ni lupa, eh dijan piatan ni, piatan biro, jalan aku lu, ka Kasih guru dengan yang nak tua biar, ayah mak guru juga evi kali, nyai guru nak tua mac evi kali dan nyai itu dulu, nak super car, ayah Lamborghini, Ferrari, ayah pihon kali dan nyai itu yang ada, nak guru ni, ayah mak baru tua tu dia tu, guru ni orang sige, cawan tahu apa sige kali itu tu, baru file utai pihon kali utai hari itu, erari yang CV tu, prelude tu, alamu, guru kekak kali dia, ayah model dia, ayah mak tua tu dia, ha. Kujang nak warian guru cek kereta kali dia, ayam sih. Cengkapun dah ni. Cengkapun dah ni terus tuan ha, terus ramai dia. Ayam masih Yesus, masih ahong terus sen ha terus ramai. Ayam kasih le, ayam le aku terus ada macam terus kasih cuma ni aje. Ayam kasih ada tengah ni tengah ni tuah ni lah. Ayam aku cuci dia, Hong Kong malu dia, Jepun malu dia. Ayam pengen kau yang ni aje mah. Cuci dia lah aku. Ayam le aku deh le, ni ayam pi mah. Ayam cuma ayam aku le. Ayam aku le, aku jom ayam aku terus ingat itu. Tapi dah lagi dua lah. Ah, aku kena selawe piya barai. Kena selesro memang hilang. Kau tiada piye ni? Oh, tiada ni betul. Kau nak tahu mana? Kau nak hilang ya? Tapi ada lain sesuatu yang jauh ni. Sesuatu yang sesuatu ni, sesuatu bukan mah, bukan sesuatu nama cembal. Ini ni, kau nak hilang tu lagi dia. Kau nak jangan jenis sesuatu. Biro mah, dia piye jauh, lain sesuatu piye lah. Ah, piye ni piye ni piye. Ah, piye lah hilang dia piye lah. Muka, ini dia. Dia urut dia, dia mah lalu ni lah. Lalu dia mah, dia sih ngah itu ayah lah. Enam bu, ai show dekku tu ye. Ai mah tengah jenis ni le jauh ni jago, no terus ni ale di sengkran lah lu je sih. Cuma jauh sengkran biru, cemang sangat dua jari, cemang sangat lembab biar jadi. Nampak sura le, jadi nampak visa ni lah visa, nampak aku biang lu sura tu. Pada ya tu ai mah balai so, sengkran ni pengau mah. Setong sili sengah biwa le solusi. Sejauh sekum sesi sekum nasi mah pada ya. Ya, sungguh aji. Aku mah tercium, aku tu mah tercium. Tu aku mah nampak mewah ni mana, tu sejauh mana ni ya.
ตัวอ่ะเออควยท่าบ่เนาะตัวไอ้ควยท่าบ่เนาะเดี๋ยวเปลี่ยนกล้องมาดาอีเจ็มมานี่แหละเฉยมาปัตติยาก็เนี่ยย่อๆเลยเว้ยเอ้เปลี่ยนกล้องพี่ไว้ล่ะซะมาอกุนลงอ่ะปัตติยาอ่ะกูก็เลยไอ้ดิสิงาซีเนี่ยดิสิงงเนี่ยอันดีอ่ะเปียๆน่ะไม่ทัวอูล่ะอ่ะเปียๆอูเด้ซุนครันไม่ปี้ได้อูเด้พม่าไม่ปี้ได้ซะอ่ะสุปัตติยามาสุดิแท้ๆปูจี้ได้เด้ไอ้แกงจีตอกชอกกูไอ้มิวตอกชอกมาอ่ะไอ้ซุนครันจี้สิเ
จาเนี่ยมาอะไรไอ้ไอ้ยกไอ้ยกไปแล้วเนาะอะเนาะอันนี้มาตางกันนี่มาบาลงนี่ล่ะเลยဆိုလို့ရှင်เนาะกูรู้สีตายัวนี่มากูรู้เนี่ยไอ้ตรุยัวสลันดวยสลันดวยมินิซีรีส์อะไรนี่กูตั้วย้ายนะไอ้ไอ้นี่มาတော့คุณน่ะกูပြောတယ်คุณน่ะหนีได้ยังเปลี่ยนนี่พี่กูย้ายได้ရှင်อ่ะတော်မော်ဒီသားဆိုပေမဲ့ညာဘန်းอ่ะ तू อ่ะเอနေတယ်ညာဘန်းညာ तू ချမ်းနေအဲ့လိုသတိလက်လို့กูอ่ะဟိုအနည်းထက်လေးပါတိမ်မဝေ့ဘူးဆိုလို့ရှိလို့ရှင်အေးဘက်သွားအေးဘက်သွားပြီးတော့နောက်တနေ့မနေ့ကစာပြီးကိုတို့ရေကွေးလေးတော့တက်ပြီးတဲ့တဲ့တပြည့်ပြည့်ချင်းမနေ့ပိုင်းလေးမှာနည်းနည်းအေးတယ်အေးတယ်အေးတယ်ပြီးတော့နောက်တော့7နာရီ7နာရီလောက်ဆိုလို့ရှိရင်တောင်ပေါ်နေရလဲအရန်ပြင်းတယ်ပြီးတော့တောင်ပေါ်စက်ခင်းထဲမှာရိုက်တာတွေကပါတော့အဲ့မှာအဲဒီဟာတွေဟိုရေတက်အရန်ခန်းနေချိန်မှာကိုကလည်းအဲ့မှာအဲလှုပ်ဆုံးတဲ့အချိန်လုံးရေမတော့ရေတော့နေသွားတော့ပြန်လာတော့အမြန်လမ်းမှာတယောက်တည်းကားမောင်းလာအဲ့မှာကြောကုန်းကဒီကားနောက်ကအောင့်နေပေါ့ကိုကကိုထင်တာကောင်းမောင်းနေငါအကျော်မြတ်သွားပြီပေါ့နော်အာဘယ်လိုလုပ်ရင်ကောင်းမလဲပေါ့ဟိုဟိုလူကိုလည်းကြောက်တဲ့ပြန်လာတဲ့ခါကျဘယ်သူမှလည်းပါမလာဘူးဘေးမှလည်းမရှိတော့အကျော်တွေပါဆင်းလျှော့ခါးတွေပါအကျော်ဆင်းလျှော့မရနည်းနည်းထပ်မောင်းတယ်အဲ့နေမောင်းမောင်းမောင်းတယ်ဟိုပေါ့155မိုင်လျှောက်လာလျှောက်လာသူတို့အောက်နေအဲ့ဒီကနေပေါ့ခဏလေးဟိုဂျံရောက်ခဏလေးကြာပြီ155မိုင်လျှောက်နေပြီဆိုတော့ထမောင်ကိုဆက်ချောင်းမရောက်တော့တော်တော်မခံနိုင်တော့ငငယ်ရုပ်ဘူးတော်တော်လို့ခါတော်တော်အောင့်နေပြီလို့ဟိုအချောတင်သွားတယ်ချောမြတ်သွားဘလို့မမောလို့မရအောင်ဘူးတော့သူလည်းရိုးစမ်းဖြစ်တယ်ရှင်လို့ဟဲ့ငငယ်ရင်ထိမုံးလာခဲ့တဲ့ရတယ်နည်းနည်းနီးလာရင်ခါလာကြိုလိုက်မယ်ဆိုပြီးတော့ကိုကဆက်မောင်းမောင်းလဲမောင်းပြီးရောဟို39မိုင်လို့ပေါ့ရောက်လာအဲ့အဲ့နာရောက်တော့ဘလို့မခံနိုင်တော့ကောက်ဟုတ်ရတယ်ဘလို့မရတော့အဲ့တော့လုံးဝအခုဆိုတော့ပေတဲ့လူနော်ဒီနေတကာလက်ကြီးပွဲသွားကတော့ရမ်းလက်ပေတော်တော်နာလောက်ကအခုဘာမှမပြေအချွေးစည်းတွေလည်းထွက်ဘလို့မှမရတော့ငွေချင်းကဘလို့မှမရတော့ဘူးဆိုပြီးအဲ့မှာကိုစီးသွားတဲ့အချိန်မှာစီးညို့ပြီပေါ့စီးညို့တော့ကိုလန့်သွားဟာစီးညို့ပြီဆိုတော့အဲ့ဘီနာကိုဖုန်းချောင်းတရားဝင်တာပေါ့အဲ့နဲ့ပီကက်ပြီးမောင်းတော့14မိုင်ကိုရောက်လာ39မိုင်39ချက်မောင်းသေးတယ်14မိုင်ရောက်တော့ဖုန်းချောင်းကိုဝင်တယ်အဲ့မှာစပူရေးဆရာတော်နဲ့တွေ့ဆရာတော်ပြီးတော့ဟာဒီခါကြီးရဲ့ဘယ်လာလဲဆိုတော့ဘုံဘုံစီတွေ့ဝင်လာခဲ့တာပါတဲ့ဒီကခါရင်အောင်လို့ဆိုတော့ဘုံဘုံကတန်းပြရတယ်အာရိုက်ကြောက်ကမကောင်းဘူးထင်တယ်ကြောက်ကလေးပြန်ဆက်လိုက်ပါလားတဲ့ဘာသာပြောရင်ဟုတ်ကဲ့ဟုတ်ကဲ့တပီတော့ပို့ပါသွားမယ်ဘာလို့ဝင်ဒါဖះသွားပူးလိုက်အောင်တော့ဆိုဖះဝင်ပူးကတော့ဆိုတော့အဲ့ချိန်တော့တကယ်ကြီးဖုန်းဆိုငါမရတော့ခါမောင်းနေတော့ဆိုတော့သူလွတ်လွတ်လပ်ပြီးဆိုတော့အစလေးမှန်ရနေပဲအကူကဖះရမယ်လို့ထိုင်လိုက်နေနေအဲ့ကပါလာရံကိုရောက်ရံကိုရောက်တဲ့အကိုတခါလေဆေးုံဆေးုံတက်တက်ပြီးတော့ဘုသူရရပါဆေးုံမှာလေးရက်လောက်တက်လိုက်တာအဲ့အဲ့အဲ့ဒီမှာဈာထဲမှာအဲ့ဒါလေးဖြစ်အဲ့ဒါလေးဖြစ်တော့အကိုကအဲ့ဆေးဆေးချဲလေးကိုယူယူပြီးတော့အဲ့ဘန်ကောက်ကိုတခါပြန်ဆင့်မယ်ပေါ့ဘုဆရာဝန်လို့သာပြောပြမှာလေအကိုကနေ့ daily တော့ဆေးရရှင်နေလေအဲ့ဒီဆေးတွေကချောင်များလားဒီကြောက်ကကိုထိခိုက်လားပါ냐အဲ့ဒါမျိုးတွေကကဲပြောက်ဆေးတွေရန်တော့လုံးရင်းနေတာမျိုးဖြစ်တယ် side effect တွေဝင်တယ်အဲ့လိုမျိုးများဖြစ်သလားဆိုပြီးတော့အဲ့တော့အခုသွားစစ်တဲ့အခါကျတော့ဗာပြောလဲဆိုတော့ကြောက်ခက်ကကောင်းပါတယ်ကြောက်ခက်မှာဒါပေမဲ့ကြောက်ခက်တလုံးမှာတော့ရေအိတ်တီးတီးလေးတင်နေတယ်အဲအနေရတော့အရင်မကြည့်သေးဘူးဒါပေမဲ့အခုရေသောက်ကိုမနှဲနဲ့ဈေးချုပ်ဝင်ချုပ်မဖြစ်နဲ့အဲ့ဒါမှားလိုက်တယ်အခုတောင်းနေကြအောင်ကျော်ဈေးတွေကတော့ဆက်တော့ပါဆိုတော့မှားလိုက်တယ်အခုနဲ့လည်းပြန်ချင်တာအခုစစ်လေတခါကိုလက်စထရောလေးနည်းနည်းတွေးထဲမှာကိုလက်စထရောနည်းနည်းအဲ့ကိုလက်စထရောကြာကြာဒီနေ့တစ်ချိန်ညပိုင်းဆိုအေးရငွေနည်းဆိုရင်တောက်ပြရတယ်။အဲအဲ့လိုမျိုးလေးပေါ့။ဒါကတော့ဈာထဲမှာတတော်အဲ့တော့အခြေအနေလေးတွေပေါ့နော်။ဘေးပြောသလိုဆိုလို့ရှိရင်ဒီတကြံနဲ့ဆော့ဖ်ဝဲတူတယ်လို့လို့နဲ့တကယ်တော့မတူ။တော့တကြံဆိုတော့ feeling မျိုးဆော့ဖ်ဝဲမှာရနေလို့ပေါ့။အဲ့တော့ဒီယဉ်ကျေးမှုတွေကကျွန်တော်တွေ့ပြောနေပါဟာမြန်မာရဲ့တကြံကိုယူသွားပြီးတော့အမှန်တော့သူတို့ထင်တယ်လို့မျိုးတကြံပွဲတော်ကြီးဟုတ်နေခဲ့ဘူး။အဲ့အဲ့လိုမျိုးလေမတူရတကယ်တော့အရေးအကြောင်းတွေကျွန်တော်တို့ပြောကြတော့မယ်ဆိုလို့ရှိရင်ဒီရိုးရအကြောင်းတွေကာချာအကြောင်းတွေပါလာပြီဆိုလို့ရှိရင်ပထမဆုံးသူ့ဟာကိုဟာမျိုးတို့အားလုံးကကိုပိုင်ချင်တာဟုတ်ဒီကအဲ့ဒီစကားပြောတယ်ဆိုတာ
กูว่ากูไปเจอเนี่ยกูไปบิซี่เพจเนี่ยขาเจอเหี้ยต่างกันรู้หายอยู่ตัวเขาช้าเลยรู้กูเปลี่ยวอะไรเนาะตัวรู้อะไรเอ้ยน่าสนุกจริงตัวรู้ก็สิได้เปียในลาบีแล้วกูว่าเปลี่ยวรู้ไหมตัวนี้เปลี่ยวรู้ไหมสนุกจริงกูรู้กูว่าพาเลยที่เจ้าเนี่ยพาเจ้าเปียอะไรรู้กูยันตัวเพ่มาอย่างแล้วเปลี่ยวไปรู้มาหาหูดีด่าดีกว่าเนี่ยฉันรู้ว่าดีขึ้นดีขึ้นดีขึ้นมาด่าโอเคเลยแล้วตัวรู้ว่าฉันรู้แต่ใจอยู่อาจจะไปไล่
Apa pun yang cair lor. Aku lor je tini dah garor. Kebah tini lah. Songkran tini. Songkran tini. Tujuan. Mati gule. Alu pihak dah garor. Dah garor. Oh, sendiri saja di sambung ni mah, nyai lu ada ni, nyai siapa? Oh, nanya ni bawa ni mudi dah boleh, no? Ada? Ayam ni rumah eh, aku di dalam aku ka online matung, aku online aku account loja ni apa cima? Oh, nenek kerja ni nenek puri, si kerja jangan ada kau lau si. Ada ada barai sura, lunge, luji, no? Ya, soalnya, Eh, kalau aku pula, di langu ah, dah ini betul dia, oh, jangan mah, betul nali, kau tak bila babi, eh, dalam mana, pelan jalan aku, aku baru, tu cakap kan nama tiga bapa le, aku mempiu ke dulu, eh, hau le, eh, lupa sekarang ni ane dah, pih mau bulu aku ada melayu bapa, aku mempiu ke aku boleh, kami, nauteh lah kami, ni nak apa? Lungai ni sih kali, air lungai ni tua ko, dia baga di kacau ni macam mana lungai lulu tua ko, aku waro, papa mama lay pene, cari ya, biasa na, sekarang itu sih ya mana, ni elari apa ni solo, di engine di tuan move mana, ini di tuan move solo agaro, aku rasa tu pendek ni mana, di wisari Di dalam sini ya, aku lupa warai bo. Aku bukan sesiapa yang biasa ni lah. Ada, no, ni lepo apa? Ada, mahu buli. Ni le, tu tapi ni mahu dah. Ada ni lepo apa? Ni lepo apa? Ini ka? Oh, sesuatu ni lah. Nengen apa ni lo? Di kacau ni macam ni lo. Jua ini mula beri dia buat apa? Eh, Aku pun sesiapa lo, dah iya aku dah mukjizat rumah ayah ini, aku ye, bawa ini, cenderu ye, temen saya ye, cenderu ada mui wanjang, nubianya, kira dua, dah, ada temnya, ting jatuh, sura, aku pun sesiapa ni, lumba dia awal ni nasi tu je, dah tu lama tu, tu awak dengan dia awal ni nasi tu cuma nubian tu dah muda me, tapi, dah lama ni, dengan dia awal ni dah tu nengah ha, dah ribisi dah, dah betul biar mahu. Nah, dah lalu tu abis. Tangan ye boleh, tangan ye ada. Ayah, lalu tu bebiom le. Lalu, kuah bebu sesama sih la lepo malu mudi lah. Oh, ni mah, bapie jalan tu. Di tuan mudi. Eh, di tuan mudi ni apa jero? Aku rasa niaga tu aku kan dah lah niaga ni. Aku rasa niaga tu niaga. Ayah, di tuan mudi ni pada bebi ni ni. Abi wajib wajib aku kan ada. Tapi, apa sih di khusus le? Semasa tu niaga, mama aku boleh, no? Di jangsa muri malay, guru juga itu lupa. Di sini solusi no, tapi yoga mahupun, tapi yoga, apa dah ni dia luri, mama barai luri, di sini luri. Eh, semua di sini luri, mana juga yang mahbeli. Uma setuju di luar, di phone itu mahbeli, di luar zaji ang, kalau apa sahaja baby tua malay sebenarnya, tu ye di sini jangsa muka, mian lah kan yang lain, tua phone loga malo, lejar me, lejar nama pa, eh lu bebo, eh hari ga. Kombi siri, pilih ni dah tu eh, pilih tanah masih dia. Ni lejar dia, kombi si phone, ni mana ni terus twin loya eh, phone elu biar lagi, longi buat longi twin lah solusi. Oh, ini apa solusi? Phone biar yang lama. Eh, biar lah. Tapi nampak macam china tanah loya. Eh, tapi macam mana? Jauh yang lama, biar lama. Biar lama. Biar lama. Eh, elu pilih doa oh, pilih ni dah tu. No, dari aku lo, dah balas solusi ni, mian tu. Di media ni sesuatu lupa ni, mai lalu juga orang tiri tu tua jalan, kan? Eh, dah kau mesti, aku tiri tu jangan sama aja lah, balai sura, kena kacau ya, ni betul ni, kacau ni betul, ni dia ya balai ni kacau, kan? Ini ni mari kita le,
กูบ้านเนี่ยกูบ้านตีทวนนะติดกูตีทวนนะก็พิจารณาไม่ใช่เป็นไหมใช่ปีต้าช่วยอะไรกูถ้าทวนไหมสูรุเชนเนาะอะไรยังเป็นมาเบสิกกูยังตัวเดียวอะไรเหลือดิฉันลีลาเลยลีลาพี่รู้มากูทวนไม่เบสิกบ่เนาะอุ้มาที่เอ็นจีอยู่กูทวนไหมบ่เนาะถ้าก็นั่นเนี่ยเวสาละนั่นเนี่ยเชื่อมูอะไรพี่รู้ยาละพี่รู้มียาอุล่ะแต่กูตัวยาลงแต่ไม่ยังเลยแต่ไม่ยังป่ะแต่ไม่ยังเลยอะไรสิ่ง กูรู้ไปยังบ่เนาะที่ว่ามันปารุงว่าเรื่องเชียงมาไม่มาเดี๋ยวมีด่าลงว่ากูไปยังบ่ตัวบีสุดหรอถูกปะกูรู้ว่าล้วนสุดจ้าละบ่เออบ่ตัวบีสุดหรอแต่กินว่าไปยังบ่ว่าละเออไปยังเนี่ยที่มีอยู่ในรูมีอาบุสุดละก็กูรู้ไทยล้วนนี่รู้ล้วนหมดแต่ตัวพี่อ๋อแต่เป็นเดรียนี่บีรอแต่เป็นเดรียเดี๋ยวมา ว่าตัวเดินทางอะไรเองการรู้ไปยังอังกฤษก็อุตส่าห์ไปมาเลยแต่เป็นเดรียกับยานี่ตัวที่นั่นนี่เนี่ยลีทาร์ลูมีฮามาสูบีรอตัวว่าอันนี้ต้องส่งลีดีเนี่ยไอ้ตัวที่ซาดองลีดีเทท่าราชีเดียดีมินิมินาวิส่งลีดีไอ้เท่ามาตัวเทท่าราชีอยู่อันนี้ทำไมจังลีอาชีนี่เลยข้าจะดีเอ็นนี่เดียทำไมอาพี่เนาะอยู่วิส่งลีบาเวลูตัวพี่ลูมีอะไรดูมาทำไมจังว่า นอกแค่นี้แต่มูทาร์เรจังยังนอกแค่นี้สิ่งนี้สิ่งนี้รอกระบาดเดียวทุ่นเจเน่เอาเด็กกระบาดก็เนี่ยมาเอ็นนี่เดียวชิวชิวเลยมีอะไรอ่ะตีสั้นเลยพี่อ๋อมีเจเจลุที่ก็จะมีเนี่ยมาเย่เย่ดีไซน์นี่กูกระบาดเดียวทุ่นเบาเฉลุเวลาบีดูดูยังเวลาเราสั่งดูยังเวลาเลยข้าจะไอที่บ้ามา มาเองไม่ใช่บุไม่ใช่เดือดสุดหรอป่านนี้สุดที่รู้อะไรมาวิสงตัวพ่อพี่เลยสุดอากูเลี้ยงเนี่ยไอ้หน้าป่านนี้สุดหรอเมนาวิสงสุเมนาวิสงตัวที่ชนะลุยยาตีละอยากจะเลี้ยงวิสงพี่เนี่ยอยากจะเลี้ยงวิสงที่ชนะลุยยาเมนมีวิสงเมนมีวิสงสานาลุยยาเมนาเนี่ยเมนมีพัสดุลูกก็เส้นมาพิวมาพิวสุดหรอทายาพัสดุพี่ตัวอ่ะปัวเมนาเอากับเมนมี คนนั้นก็ทำไมสตอรี่จีไม่ใช่นี่เราเลยนะเพราะนั่นก็ทำไมจอเป็นวิสงนี่เป็นมาเวอร์วะเลยโอ้ไอ้ตัวเดียร์หรอที่เมียนาวิสงตัวนั้นเป็นยังไงเอ๋บ่เนี่ยไม่รีบไปแล้วไหมอะไรเมียตาดีมุลูเมียนาหรือก็ละเมียตมีดีมุลูเมียตมีดีปีนั้นเนี่ยไม่เลี้ยงว่ะอะไรงั้นรู้เป็นยังไงอะไรเมียไม่จีเอตาดีมุลูเมียนา ปีนี้ไม่ดีเดี๋ยวมีดีมุลูเมียนมีรูปีทาร์ตุนเนี่ยแม่ว่าเมียนาเมียนมีสระอะไรจะน้องกูเสาวุ้ยมีเนี่ยเขาเช็คยากแค่ปูเลยวะเนาะอะไรเสียเยสคาลีเนี่ยมาป่าเลยวะเนาะไอ้เราเมียนาเมียนมีสระก็ไอ้เราแต่มูท่าปีทาร์เมียนาเอ็มเมียนมีสระปีนี้เมียนมีเอ็ดตาปีนี้เมียนมีเอ็ดมีดีมุลูเมียนาเนี่ยเมียนมีรูตัวปีทาร์เราเมียนาเมียนมีวิสุทธิมาก็ไอ้เราอยู่ที่เทรนด์โน้มเอสุยเนาะโอ้ ที่อยู่ยาวเช่นแม่นูเรตูเรตเดียกันเช่นเราสิ่งที่เอามาไม่ใช่มาเช่นลิปที่ไหนมูดีคิดดูดีจันโรดีหัวหัวเราเป็นคนแม่ดีคิดกูใจเดือดเดียวเราบ้ามาพี่เดียวมาบ้าที่ทวนเอาไว้บ้ามาหัวใจเดียวเราดูไงดีอะไรเว้ยอะไรกูว่าเป็นผู้ชายมาชิมาบ้านี้มาคู่เบี้ยวจะน่าเลยไอ้ทวนแม่รู้เลยเบี้ยวแม่อะไรวะดูไงดีไอ้ทวนเลยทวนเว้ยไปเดินเนี่ยดูไงดีไอ้ทวนแม่สูรุษีกูเย่ ข้าเช้าลีลาบีมาทวีปูกองเลยแต่เมียบ่ที่ไหนแต่ไม่มีเรื่องปูกองเลยวะเนาะอะไรบ่สอถามแม่ที่คู่ว่าลุงเฮียเขาไปตีบีไอ้เจ้าอย่างไอ้เจ้าอย่างดีจังเลยปะที่นี่อย่างแกคือกูจะโน้ตเบียวจ่าเบียวจ่าถ้าจะโน้ตว่าสันเนี่ยพัฒนาเนี่ยทะเบียนเนี่ยพัฒนาเนี่ยลุยด่าเลสเซนกันสักครั้งหนึ่งน่าท้อมีจะโน้ตเบียวเลยอะไรเป็นสาวมาเลยตัวเมียเป็นสาวแบบดูว่ายืดได้ยังแต่อายุกูแก่มาได้พัลลุยยาละตัวดีจังเลยเหรอดูได้พัลไหมเลย ไปดูมาหรือไปดูทาร์เรลูกว่าใช่ไม่ใช่เอ็ดเดอร์มาใช่เหรอฮู้งั้นรู้กูเกอร์เรียหรือใจเรื่องเช่นเอ้ยเอ็ดเดอร์มีอะไรกูเนี่ยเช่นเราทีเดียวมาหกเดือนสามเดือนหรอโอ้ใช่ไหมล่ะมันแม่ล่ะมันแม่ล่ะอะไรอย่างทีเดียวเราไม่ตีหนาวแต่แม่โอ้เนี่ยเราเอาใส่เลยบ่เนาะกูเทไม่หายเลยนายงานอะไรตัวนายงานเนี่ยชีวิตดีเท่าไหร่ก็พาบ่มากูนายงานกูสาบอยู่ลูกดอกไม่สุดเลยเช่นมาหรอตัวเนี่ยเนี่ยลีเอาใส่ไปดีเด็ดบ่ใส
ထွင်မှလို့ဟိုပြောခြင်းနဲ့ထွင်သူမှလည်းပြဿနာမရှိဘူးပြောသူမှလည်းပြဿနာမရှိပါဘူးဒါလေးကိုတော့အဲ့အရှိမှအခုအများကြီးခံရဘူးတယ်အခုအဖေလည်းအများကြီးခံရဘူးတယ်ဒီ sign နဲ့ dy နဲ့ပေါင်းပြီးတီးတာပေါ့ contemporary dancing ကိုတီထွင်တဲ့အချိန်မှာမမိုးချိုးလာဆိုတဲ့အချိန်မှာပြဿနာစဖြစ်တာပေါ့ဒီအဲ sign နေနဲ့ဒီဝိုင်းနေဘာလို့ပေါင်းတီးတာအနောက်တိုင်းနဲ့ဘာလို့ပေါင်းတီးတာလဲကဘာကြီးကနောက်ပိုင်းလဲကြာကိုပေါင်းတီးကုန်လား DJ တွေကိုကြည့်လိုက်သူတို့ဒီ Asian ကတီလုံးနေပုံစံနေနဲ့သူတို့ရဲ့ electro တွေနဲ့ပေါင်းပြီးတော့အဲ့မှာလာပြီလေကဘာကြီးကရွာကြီးတွေ့ရကြီးဖြစ်သွားပြီဆိုတဲ့အချိန်မှာအဲ့လိုလူငယ်တွေကိုလည်းနားလည်ပေးပြီးတော့တီထွင်ကျဆောင်းမှုကိုအားပေးပေးတင်တယ်အဲ့ဒီလွယ်သွားတယ်ဆိုရင်တော့အပြစ်ဝိုင်းပြောနေမယ့်အစားပြန်တည့်ပေးဖို့ဘယ်လိုပုံစံမျိုးနဲ့လူငယ်တွေကိုဟိုလမ်းကြောင်းပေါ်ပြန်တင်ပေးမလဲဆိုတော့ပဲကျွန်တော်စဉ်းစားသေးချင်တယ်ဒါတော့မဒီကြောင်းကိုပြောတာကျွန်တော်အနေနဲ့ကဘာမှပြစ်တင်ဝေဖန်ကြရအကြောင်းလည်းမရှိဘူးအခုတို့ကတပင်သမားတွေဖြစ်လို့တပင်သမားတွေမျိုးတံမိုးထားတဲ့အရာတစ်ခုကိုတီထွင်ခြင်းနဲ့ဆိုလို့ရှိရင်တက်တည်တဲ့ပညာရှင်တွေနဲ့တိုင်ပင်ပြီးတီထွင်အနေရဲ့ဂင်းနဲ့အပြောလဲလွတ်မယ်အကူကအချမ်းချမ်းပြီးတယ်ဒါလေးပဲအကူကဟိုအများကြီးပြောကြမရှိပါဘူးရှုံချကြလည်းမရှိပါဘူးအကူကဘီနာနေပြီးတော့ကုညီကုညီပြီးတော့လမ်းကြောင်းမှန်အောင်ဆပ်ပုတ်ရှင်နဲ့စိတ်ပဲအကူမှရှိတာပဲဒီဒီထင်ကျန်သားမှုနဲ့ပတ်သက်ပြောရမယ်ဆိုတော့ဒါပါပဲအခုပြောရတဲ့ဟာလေးကတစိတဲ့ဘိုင်းလေးမှာသွားပြီးတော့တိလိုက်ရတယ်ဆိုလို့ရှိရင်ဥမာငန်းညီသားတောင်းနေဟောဒါလေးကတော့ငါတို့ကကြာမှာသူကတရားမှုတန်ဖိုးထားပြီးလှုပ်ထားတဲ့ဟာလေးပဲအဲငါတို့လည်းဒါလေးအကြောင်းကြောင့်ဒီဒါလေးနဲ့ရက်ရကူကြီးထဲမှာဒါလေးတွေပါလာလို့ရှိလို့ရှိရင်လည်းခါနာတဲ့စာလေးပါလေအဲ့ဒါခက်တာအဲ့ခဏပြောတယ်ကျွန်တော်တို့စာအဲ့ဟာကြီးနဲ့ပတ်သက်ပြီးစာရိုက်တတ်ဖတ်မယ်ပဲတတိယတစ်ချက်ကြီးရဲ့သူက character တွေကအများကြီးရှိနေတဲ့အခါကျတော့တချို့ယာတွေကတပင်ရလူတွေပဲတိပါလေအဲ့တော့တပင်ပညာရှင်ကြီးအဲ့လိုပညာရှင်ကြီးတွေဘယ်မှာသွားရှာမလဲဆိုရင်ဟာကိုလုံထားပေးသင့်တော့လူငယ်တွေနောက်ဒါမျိုးဖြစ်တဲ့အမှားလဲလာတယ်မလဲဒါမျိုးပေါ့ဒီဥစ္စာကဘယင်ရဲ့ဝိစုံမှုလို့ဒီလိုမျိုးတမိုင်းကြောင်းလေးကျုံတိထားတယ်နောက်ပဲကြတော့ပြောပြထားတယ်ရှိထားတယ်ဆိုလို့သူလည်းထိရတော့မဟုတ်ဒါသူထိရင်လည်းသူကနေလည်းသူဟိုတိထားမယ်ဆိုရင်ဟိုပါလေဟိုဟိုတေချာလေးလာပြီးတော့သူထိမှာပေါ့လေနော်အဲကြတော့ပို့ပြီးတော့ပို့ကောင်းသွားမယ်ရကူကြီးပဲဖြစ်ပါပဲဥမာမှာဥမာကွာဥမာဒါဟိုတပင်ကလူတွေကပဲဒီဖွဲ့ကြီးလေးမှာတော့ဓာရီရိုက်မယ်ဆိုလို့ရှိရင်ဒါလေးကိုနည်းနည်းလေးတော်မိလိုက်ပါဒီမှာတော်မိလို့ရတယ်ဆိုသူသွားมาပဲလေဒါမျိုးလေးလုံးမထားတော့ဘူးဓာကြီးတွေထွင်တော့မယ်ဆိုလို့ချင်းအကိုတို့လည်းငယ်တော့အကိုတို့ပခုံးมาဆိုအကိုတို့မီးတွေထည့်ပြီးကိုတို့ထွင်ကြတာပေါ့နော်အဲလိုမျိုးဆိုလို့ချင်းကြိုက်တဲ့လူတွေကလည်းကြိုက်တယ်မကြိုက်တဲ့လူတွေကလားဘာလို့ဆောက်လုံးနေရိုးရပစ္စည်းတွေကိုဆောက်တည်ထွင်နေတာပဲဒီကောင်ကြီးကတော့ဖြတ်စည်းနေတာပဲဆိုရဲလာပြီသူကနောက်ွယ်မှာသူကထွင်ပြီးပြီနောက်မှာမကြိုက်ဘူးဆိုတော့ဖြတ်စည်းတယ်လို့ခေါင်းစဉ်တက်တာပေါ့နော်ဘယ်သူမှတော့ကိုနိုင်ငံကအရာကြီးကိုတော့ဖြတ်စည်းခြင်းတယ်လို့မရှိပါဘူးပြောချင်တာကိုယ်နိုင်ငံကကာချာကြီးကိုရိုးရပစ္စည်းတွေကိုဖြတ်စည်းခြင်းတယ်လို့တယောက်မှမရှိဘူးပူကောင်းအောင်တီထွင်ခြင်းတယ်အဲ့တီထွင်မှုကမလက်ခံလို့ရှိရင်ပူကောင်းသွားမယ်လက်မခံဘူးဆိုလို့ရှိရင်ပြောခံလိုက်ရအဲ့နှစ်ခုလေးပဲရှိနေတာပါဒီဘက်ကကျွန်တော်လမ်းကြောင်းတစ်ခုတဲ့ပေးဖို့အေးအဲ့ဒါပေါ့နော်အဲ့ဒါသူတို့ဥမာစုံစမ်းရနေရာပေါ့နော်ဟိုမေးမြန်းရနေရာမေးမြန်းဖို့ပုဂ္ဂိုလ်စုံစမ်းရပုဂ္ဂိုလ်ဒီရှိနေဟိုစာတန်းသူစီဝေးထားတယ်ဆိုရင်တော့အဲ့စာတန်းလေးဟိုသီးသီးစလေးကိုဖတ်လိုက်ရရင်တော်တော်ရတာရှိနေနဲ့လုတ်ဝေးစေချင်တယ်ပညာရှင်တွေဒီနေကဘာပညာရှင်တော့မဟုတ်ပါဘူးဟိုလေးစုလို့ပြောဆိုဒါဒီကျွန်တော်တို့ပြောမှမလုတ်တယ်မဟုတ်ဘူးဟိုဒီမျိုးစည်းဝန်းဆရာဆရာတွေကဒါလေးလုတ်ပြရမယ်အလုပ်ပါဟိုကတော့ဝင်ပြီးတော့အချင်းချင်းဝင်ပေးတယ်ဆိုရတဲ့ဘောပညာရဆောင်းမင်းချွတ်နေလို့လားတော့တော့မထင်နဲ့အဲ့လိုတော့မဟုတ်ဘူးကိုတီးသလောက်ကိုကြားဘူးတဲ့အရာလေးကိုပြောပြတာတော့ပဲရှိပါကိုတဲ့ပိုချွတ်တဲ့လူတွေလည်းတဲ့ဘုံကြီးရှိမှာပါနော်အဲ့တော့ဒါကြီးကကျွန်တော်ကဘယ်တော့မှလူပြဿနာကြီးဖြစ်စေခြင်းလူကြီးလူငယ်ကြားမှာဒီကာချာရင်းနဲ့ပြသက်ပြီးပြဿနာလူငယ်တွေလည်းကာချာကိုပို့ချအောင်လူကြီးကလုပ်ပေးစေခြင်းနဲ့ဟိုလူကြီးတွေကိုလည်းတံမိုးထားလူငယ်တွေကတံမိုးထားတော့အဲ့လိုဖြစ်စေခြင်းတာကျွန်တော်စိတ်ကဒါပဲရှိ